ကျွန်တော် online မှာ demo ရှိပါတယ်ဟိုတချင်းလေးဟိုရိုက် VCD ရိုက်ပြီးတော့ MTV ပေါ့နော်လက်ကိုရင်ထုတ်ဖို့ရှိပါတယ် online မှာမြင်ရမှာပါပြီးရင်အဲတပုတ်ချင်းတပုတ်ချင်းထွက်ရင်လည်းကျွန်တော်တချင်း6ပုတ်လောက် mini album ထုတ်ဖို့ရှိပါတယ်ဗျအဲ့တော့အဲ channel ပါလိမ့်မယ်ဟိုတချင်းတွေကတော့ဟို bank ပါမယ် rock ပုံစံလေးပါမယ်ပြီးတော့ order ပုံစံလေးအဲဒီတချင်း pop လေးလည်းပါပါလိမ့်မယ်စုံပါလိမ့်မယ်ဟုတ်ဟုတ်ဟုတ်အဲ့ပေါ်ရကြတော့ဟိုနေနဲ့မိုဘိုင်းဖိုင်းသွားတဲ့အခါကျတော့ဘယ်လိုမျိုးပုံစံနဲ့သွားဖို့ရှိတယ်။ညချင်းကိုရဲ့ညမှန်းနေပြီးတော့ကြားရအော်ဘယ်လိုပြောမလဲကျွန်တော်တို့ကကျွန်တော်ပုံစံတိုင်းပဲသွားမှာပဲလေအဲ့လိုမျိုးပုံစံတွေကနည်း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 တော့မထက်အောင်တော့ကျွန်တော်အများလုပ်တယ်ဟာပရိသတ်တို့လည်းအစ်စံဖြစ်မယ်လို့ထင်ပါတယ်ကျွန်တော်အခုလက်ကိုရနည်းနည်းလေးစောင့်ကြည့်ပြီးတော့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါအတော့ရခန်းနေလိုက်ရင်တော့ချင်းနေတယ်အခုတော့ဗိုင်းမဂီတာရေးစီရောင်းလိုက်ပါလေပုံစံမှထားပါတယ်ဟုတ်ဒီဂီတာရဲ့အခြေခံသဘောတရားတော့အတူတူပဲဟိုဒိုရမီဖာဆိုလာဒီလိုအဲ့အဲ့တည်းကပဲပတ်ချလာပြီးထွက်လာအဲ့တော့မှဘီတ်တွေမျိုးပြောင်းပြီးတော့လုပ်နေကြတယ်လေအဲ့တော့ကျွန်တော်တို့အသိပြီးတော့အတူစမ်းတော့မဟုတ်ဘူးအဲ့တော့အခုဂီတမျိုးစားတွေကိုလည်းတိတ်ပြီးတော့ဒူးစမ်းနေလည်းမခံစားမိဘူးအဲ့တော့ကျွန်တော်ပုံစံနဲ့ကျွန်တော်တပုံစံနဲ့တပုံစံမထက်အောင်လို့ကြိုးစားပြီးရေးတယ်ဆိုတယ်အဲ့ဒါပါပဲကျွန်တော်လူပညာဖန်တီးရတာပျော်ပါတယ်အဲ့တော့အဲ့တော့ပြိတ္တဘောဒီဟာဒီကလေးမှာပေါင်းပြီးတဲ့ပုံစံနဲ့ဘာလို့ပြောပြရစီဟုတ်အပရိဒီကွေလေးမှာကျွန်တော်တို့ record ဆိုတဲ့ album လေးမှာပါဝင်ခွင့်ရတယ်အများကြီးလဲ1 tower ပါတယ်ပရိသတ်တွေနဲ့ကျွန်တော်ဝေးခွာနေရတဲ့အဲမှာကျွန်တော်ပထမဆုံးအနေနဲ့ပြန်ပြီးတော့အထူးတွေ့ခွင့်ရတယ်အများကြီးပျော်ပါတယ်ဒီဂျင်းနက်ဆဲဆိုတဲ့တခြင်းလေးကိုစူးစမ်းပြီးတော့နားထောင်ပေးပါလို့ပြောချင်ပါတယ်ကျွန်တော်လည်းစူးစမ်းပြီးလာကုန်ကြရင်ဟို MTV နေနဲ့ထွက်တဲ့တခြင်းလေးကိုလည်းဒါရောက်အားပေးကြဖို့ပြောချင်ပါတယ်ဗျ